ကျေးဇူးတော်ရှင်ဧကမဟာပန္နိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်4 ရက် 12 လ 60 ခုနှစ်၌ကျောင်းမကြီးတော်တင်လာနှင့်ယောဂီများအားဟောကြားဆုံးမတော်မူအပ်သောဒိဋ္ဌိအသီးနှင့်ဖြုတ်ပြီးမှဝိပဿနာအားထုတ်ပါအလုပ်ပေးတရားတော်ဒီမှာဟောတဲ့တရားကဒီကနေ့ဖြစ်ဖြစ်အနိစ္စတွေကိုမြင်နေနဲ့ဘုရားကျမ်းရှိနေမဟုတ်ဘူးဆိုင်နေဘူးဘုဒ္ဓလိုမြင်နေအိစ္ဆာတွေဆိုဒုက္ခတွေဆိုအနတ္တတွေဆိုမြင်နေတော့လေသတ္တဝါတွေဘုန်းတွေကသိမှုနဲ့ပုံမထားလို့ရှိရင်မဟုတ်မရနိုင်ဘူးဆိုတော့မှတ်ထားအဲဒါအိစ္ဆာဒုက္ခအနတ္တနောက်ထားသတ္တဝါတွေသိမှုသိထားဒီလိုပဲရပါအိစ္ဆာဒုက္ခအနတ္တကိုနောက်ထားပါသတ္တဝါတွေသိမှုကိုသိထားမှလည်းဥပဒနာလမ်းရမှာမှန်တယ်လို့ဆုံးဖြတ်ချက်ချပါလား။ဒါမှမဟုတ်တော့ဘုရားတွေကထုတ်ကြပါလို့ဆိုလို့ရှိရင်ဘုရားရိပ်မှာသောခင်ဘယ်လိုမကြည့်ရင်တော့အမှုရတာဆိုတဲ့ပုဂ္ဂိုလ်ကတက်ကကြောင်းနဲ့ပြင်းရမှာပြန်တော့သောခင်ကမှာအမှုရတာဒီဒိဋ္ဌိကိုကြောင်းမှာကြောက်။အဲ့ဒါလည်းဒိဋ္ဌိကဘယ်လိုလဲသင်္ကြန်တဲ့ဆရာဖြစ်တဲ့ဘုရားကယောက်ျားကြီးယောက်ျားနဲ့ယောက်ျားကြောင့်ဖြစ်ပါတယ်အဲ့ဒီကိုဘယ်လိုများဟောလို့ပါလဲတတ္တဝသိရင်ဖြစ်သေးသလားသိနေမှာမလိုက်တတ္တဝသိရင်ဖြစ်သေးသလားလို့မေးလိုက်ဘုရားကတတ္တဝသိရင်မဖြစ်တော့ဘူးလားလို့မေးလိုက်ဓမ္မဆုံးမေးတာကတတ္တဝသိရင်ဖြစ်သေးသလားလို့မေးတာကတတ္တဝသိရင်မေးလိုက်တတ္တဝသိရင်မဖြစ်တော့ဘူးလားလို့မေးတာကဥစ္စာတွေမေးလိုက်သတ္တဝါတွေလို့ရှိရင်သုံးနာမှနဲ့မိုးတယ်ဖြစ်စီတယ်မဖြစ်စီတယ်နဲ့ရှိပါကလားအန္တမနိကတိရှိနေတယ်သတ္တဝါတွေလို့ရှိရင်မဖြစ်ပြီးမှုဖြစ်ပြီးသဘောမျိုးလားလို့လေးချက်နေလိုက်တယ်ဒါအမရာဝိသုဒ္ဓမျိုးလေးချက်နေပါအဲ့ဒါကိုသိနေတာကသုတ္တဝါကလုံးနေတာပဲလုံးပုံမျိုးတွေကဒိဋ္ဌိကမလုပ်တော့ဘယ်တော့ဒီလိုမဟောဘူးဒါလည်းသူဆိုတယ်ဘယ်လိုမဟောလဲဘယ်လိုမဟောပါဘူးဒါတော့ဒီစပုဒ်တွေမဟောဘူးမဖြစ်ဘူးလည်းမဟောဘူးဖြစ်စီတယ်မဖြစ်စီတယ်လည်းမဟောဘူးမဖြစ်ရင်မဖြစ်ဘူးလို့သိတတ်တယ်လို့ဆိုလည်းမဟောပါဘူးဆိုဒီလိုကဆိုလို့တယ်ဒီလိုတော့ဘယ်လိုလုပ်ဖို့လဲဘာမှမသိသေးလို့ဖြေတတ်တာကြားတော်မူတယ်လို့ဖြေတတ်တာဒီလိုနဲ့ဒီလိုပြီးလို့နေတယ်ဘာမှအသုံးကျတဲ့ကိုယ်တော်မို့ဒီဆိုရင်မဖြေတတ်တာပဲဆိုဒီလိုရဲ့တဲ့ရည်ပြန်ဘယ်လိုလဲရဲ့တဲ့ရည်ပြန်သွားတဲ့အချိန်မှာသူ့စိတ်ကတမ်းရရှိအဲ့တော့ဒီစိတ်ကရဟန္တာနဲ့ဒီစိတ်ကဒီကရဟန္တာနဲ့ဒီလိုရဟန္တာကိုစိတ်ကရဟန္တာကိုမဖြစ်တော့ဘူးလားရဟန္တာကိုဖြစ်ပြီးတဲ့မဖြစ်ဘူးတဲ့လားဘုံမဖြစ်ဘူးလို့ဖြစ်တယ်လို့ရှိတယ်လို့မျိုးလားဒိဋ္ဌိရဲ့ဒီလိုနဲ့တက်နေလို့ရှိရင်ငါသက်ရှိရဲ့ဆိုသူကိုယ်ရင်ဒိဋ္ဌိမတက်ဘူးဆိုတာကိုမှတ်တယ်မှတ်တယ်သူကိုယ်ရင်ဒိဋ္ဌိမတက်ဘူးသူဥပဒနာတွေကသူ့နေတဲ့ပုဂ္ဂိုလ်ပဲအားလုံးကိုဘယ်လိုပြောလဲဘယ်လိုပြောလဲဒီလိုဆင်းရဲကြောင်းနာမှာလေဒိဋ္ဌိမှာတက်ကြရမယ်ဘယ်လိုလုပ်မှာလဲဆိုရင်ခါရမှာဒိဋ္ဌိရမှာဒီလိုမျိုးပါလေတတ်တယ်ဘယ်လိုရမှာဖြစ်တယ်ဘူးလားသိပြီတဲ့ဖြစ်ပြီတဲ့လားမဖြစ်ပြီမဟုတ်ဖြစ်သေးတယ်ဆိုတော့ဘောမျိုးလာလို့မျိုးလိုက်တာပြီးတော့ဘုရားကဘယ်မဟုတ်ဘူးလို့ဆိုလိုက်တာပဲရှိတယ်ဆိုတော့ဒီလိုပြောတိုင်းကိုယ်ကဒုက္ခရဟနာပြင်ဖြစ်သေးတယ်မဖြစ်တော့ဘူးလားဖြစ်ပြီတဲ့မဖြစ်ပြီတဲ့မဖြစ်ပြီမဟုတ်ဖြစ်တရားများလားဆိုတော့ဒီလိုပြောတာဆိုတော့တန်ရတဲ့ရှိနေပါလေအဲလုံးဒီကဥပဒနာလောက်တာသိရနေတယ်ဒုက္ခမကိုယ်သူကိုယ်တိုင်ကိုယ်ပဲမရတယ်ဘုရားပြောလိုက်တာအဲဒါဥမာတော့ဥမာတဲ့ကဒုက္ခမှဩဥပဒနာရောက်လာပြီးသူ
quảဆိုတဲ့နည်းဟာမဟုတ်ဘူးမရနိုင်တဲ့နည်းပါဒီလိုဆိုတော့ဒိဋ္ဌိခွာမှုကိုကျမ်းစာလေးတွေကထားပြီးတဲ့ပုဂ္ဂိုလ်ကိုအရှိခိုင်းတာကရနိုင်တယ်ဆိုတော့အရင်ကျမ်းစာကမကျမ်းလိုက်နဲ့နောက်လို့ပြောလို့လို့ရှိရင်ဒါမှမဟုတ်မှတ်ကြရတာခရီးမပေါက်လမ်းကျန်တယ်လို့ဒီသံဃာမှာဒါကြောင့်ဒီတရားတော်မှာကျင့်တော်မလို့ကိုဆရာသမားအလွန်ရေးကြည့်တယ်ဆိုတော့မှတ်ကြအောင်ဒီမှာကဒိဋ္ဌိကောင်မှုသိထားပြီးမှဥပဒနာရှိနေမှတ်ထားတယ်ဒိဋ္ဌိကောင်မှုကိုဘာလို့ကြံသိထားတာဥပဒနာရှိနေမှတ်ထားတာအဲဒီကလည်းရှိဆိုတဲ့ယောဂီတိုက်တွေနဲ့ရှင်းမယ်ဆိုလို့ရှိရင်ဒါပရိသတ်ရတော့မယ်ဆိုတော့ဆရာသမားကြီးဆုံးမတယ်ဘာသာရေးရှိတော့စိတ်တော့ဝေဒနာဆက်ရှိတော့ဒါတော့ဒီဒိဋ္ဌိရှင်ကြီးနေပြီးကမရတော့ဘလုံးဖိတ်ရှိနေအပေါင်းအားထုတ်နေဒိဋ္ဌိကျင်းခံနေလို့ဒိဋ္ဌိကြီးရောကျင်းခံနေလို့ဘယ်တော့မှမရဘူးလို့ရှင်းပြတယ်ကွာဒီလိုရတာမှဥပဒနာရှိတာပါပဲဟိုဒိဋ္ဌိကိုမေးတာသူကိုယ်တိုင်ဒိဋ္ဌိကြီးကံတယ်လို့တန်ရရှိပြီးကြတာမျိုးသူကိုယ်တိုင်ရှင်းနေတာဒီရင်ပေါက်လို့ဘုရားကငါ့လာဆက်တယ်အနိယာကကိုကဒိဋ္ဌိမျိုးပြေးပါလားဆိုတော့ဘုရားကြီးသံဃာဘောကြအောင်ဒိဋ္ဌိကိုကြောဘာလို့အောင်သိထားရမယ်ဥပဒနာရှိတယ်နောက်ထားရမယ်ဆိုတော့သင်္ကန်းမှာလို့နေတဲ့အခါကျတော့သင်္ကန်းဟုတ်ပါဘူးလို့ဆုံးဖြတ်လို့ဆက်ကြတာသင်္ကန်းဟုတ်ပါဘူးငါကငါမပြုတ်ပြီးတော့ဟုတ်တယ်ငါလည်းရပါရှိပြီးတော့ပါအထုံးကမထုတ်ရသေးတဲ့ပုဂ္ဂိုလ်ဉာဏ်နဲ့ဖွင့်လို့ရသေးတဲ့ပုဂ္ဂိုလ်ကြတော့ဒီလိုမောင်နဲ့ပြမှာမရှိကောင်းသေးဘူးဆိုဆုံးဖြတ်လို့ဆက်မရှိကောင်းသေးဘူးလို့ဆုံးဖြတ်ဆက်ဒီညာဘဂရိဉာဏ်မရှိဘဲနဲ့သေရဏဂရိဉာဏ်မလုပ်ရဘူး။ညာဘဂရိဉာဏ်ဆိုတာပြည့်မှုမရှိဘဲနဲ့သေရဏဂရိဉာဏ်ဆိုပြည့်မှုမလုပ်ရဘူး။ဒါကြောင့်ပြည့်မှုကိုကျေတာပြည့်မှုကိုနောက်ထားရမှာဆိုတာဒီဝိသုကနေပြီးကြတာလည်းပုဂ္ဂိုလ်တွေကအခံမှာရပြီလို့မှတ်ကြ။ဒီနည်းကဘုရားတရားမှာပြန်လူရင်းကကြံပြောနေဖို့ဆိုတာကိုဒီလိုလည်းမမှန်ဘူး။တောင်းလို့ရတဲ့ပြောတယ်ဘုရားမကြီးကြီးမိရတာတောက်ဆောက်တဲ့အခါဒီလိုရင်ဒိဋ္ဌိဝိသမပြုတ်ပါလားဒါကြောင့်ငါကြီးမဟုတ်လည်းမရဒိဋ္ဌိကိုမျိုးတာရောဒီအကျိုးတွင်းကလည်းမသိနိုင်သူကိုယ်တော်ကလည်းဝိသေကမသိသေးပါလားဆိုပြီးသူ့လိုပဲအနန္တဘောပြပြီးကြတာဟောရတယ်မိရတာမင်းကြီးကတော့ဆိုလို့ရှိရင်ဝိတရားခဏထောက်ပြန်လို့ရှိနေတယ်ဝိတရားခဏထောက်ပြန်လို့ရှိနေတယ်ဆိုတော့ဒါကဘုန်းကြီးချက်ရတယ်တဲ့ဘုရားကကျင်းနေတာဆိုတော့ဝိတရားကဘယ်နဲ့ထောက်ပြန်လို့ရှိနေရလဲဆိုလို့ရှိရင်အေးလို့အေးပြီးဖြစ်တယ်သူလည်းမဖြစ်ဘူးသူလည်းရတယ်သူလည်းနေရာမှာဖြစ်ပြီးကြတာအေးလို့မဖြစ်ဘူးအခုသူကြီးအေးရဘူးဖြစ်လာတယ်အပူကအေးဖြစ်လာတယ်ဆိုရင်သက္ကရာကြီးဖြစ်တယ်အေးလို့ရအေးတဲ့နေရာရင်သုတ်သူလည်းဒီနည်းနဲ့မှတစ်သက်မှမကူဒီဘက်ကတော့မှဒီနေ့တိုင်းကြည့်မကူနိုင်ဒီနေရာရင်ဖြစ်ဒီနေရာရင်ပြည့်အေးလို့ရအေးတဲ့နေရာမှာဒီနေရာရင်ဖြစ်ဒီနေရာရင်ပြည့်ဘုရားဝေဒနာတွေလည်းငလုံးနဲ့ပေါ်တဲ့ဝေဒနာတွေငလုံးနဲ့မှာပဲကြည့်ရငလုံးနဲ့ဥပ္ပခဝေဒနာပေါ်ငလုံးနဲ့ဥပ္ပခဝေဒနာပေါ်ငါးပါးဥပ္ပခဝေဒနာပေါ်ငါးတဲ့ရင်ပြည့်ငကောင်းတဲ့ဥပ္ပခဝေဒနာပေါ်ငကောင်းတဲ့ရင်ပြည့်ဘယ်ဘုံမှာပေါ်ဘယ်ဘုံမှာပြည့်ကိုယ်ကမှဒုက္ခဝေဒနာပေါ်ပေါ်တဲ့နေရာရင်ပြည့်ဒုက္ခဝေဒနာပေါ်ဒုက္ခဝေဒနာပေါ်တဲ့နေရာရင်ပြည့်မယ်ဘယ်မှာရှိသွားပြီးကြတော့ကြောက်လောကီမှာပြောကြတာလို့ဆိုလို့ရှိရင်အာသကနာတော့အာယံဒီဆွဲကြလို့ဆင်းပြီးအာသကနာဝိသုဒ္ဓရောအာသာရဲ့ဥဒိသံဒီဉာဏ်တိကျတယ်ဒီလိုမျိုးလည်းဆိုပြောထားတယ်ကြောက်ဓမ္မပါဠိကမှာအကျဉ်းစိတ်ဒီဖြစ်ဆိုစိတ်ဖြစ်စမ်းမှုခုဆိုတာကိုဘုရားကသိချာဟောတယ်ဆိုတဲ့ဖြစ်စမ်းမှုခုဒီလိုခုထုတ်ကြတဲ့ဥစ္စာဒီနောက်ဖြစ်လို့လည်းဒီလိုမဟုတ်ဘူးဒီလိုနောက်ပါပြီးတော့သိကြရမယ်ပါပြီးတော့ဒီကြာကြာဟောထားတဲ့
ပြတ်တဲ့တရားခိုင်ဝင်ရဲတယ်ဥပဒေတွေဆက်သွားပြီလေလို့ဥမာရင်ဒီနေ့မှာနေနေမှာဘူးဆိုတော့ပြတ်တော့မှာဘယ်လိုလဲရဟန္တာမရှိခန္ဓာ၅ပါးပဲရှိတယ်ရဟန္တာမရှိဘူးဒီရဟန္တာဆိုတော့သမုဒိသစ္စာကဟုတ်တယ်ပရမတ္ထသစ္စာကတော့ခန္ဓာ၅ပါးဒီတိုင်းတိုင်းပဲစိတ်တိုင်းသုတ်တယ်မသုတ်တာပဲပါကြတယ်ခန္ဓာ၅ပါးတူတူပဲခန္ဓာ၅ပါးတူတူဆိုတော့ဒုတိယမလဲဒုတိယမလဲရဟန္တာမဟုတ်ဘူးဖြစ်တဲ့ပဲရှိမှာပဲဝေဒနာတရားမှာရဟန္တာမဟုတ်ဖြစ်တဲ့ပဲရှိမှာပဲပညာလေးတွေမှတ်မှုလေးမှာဒီပတ်ပင်ပင်နဲ့တရပင်ပင်နဲ့မျိုးမျိုးဆိုတော့ဟောတော့ဒီပါမှတ်တဲ့အမှားလည်းမှတ်ပြီးပြတာပဲတရမှတ်တဲ့အမှားလည်းမှတ်ပြီးပြတာပဲဆိုဒီစေနာမှာဒီပတ်ပင်ပင်နဲ့တရပင်ပင်နဲ့60နာလာတာပဲဒါလည်းသူ့နေရာသူပေါ်သူ့နေရာသူပြတ်ပြီးတာလားသွားတော့စိတ်တွေမှာဝိညာဉ်ကပေါ်ပေါ်သူ့နေရာနဲ့သူပေါ်ပြီးသူ့နေရာနဲ့သူပြရတယ်ဘယ်မှရွှေ့ပြောင်းပြီးတာကပြတ်နေတယ်ကောင်းနေတယ်ဘယ်လိုဖြစ်ဘူးတရားစိတ်တွေကကောင်းတယ်မှလည်းနင်းတဲ့နေရာမှာပြောက်တာပဲအဲ့ဒါကိုသိတာကဒီကောင်းသူ့ရဲ့နှစ်ခုတည်းရှိတယ်ရဟန္တာပါတာရလားမေးမနေဖြစ်ဘူးမပါဘူးဆိုတော့ဘယ်ရလဲသူ့တဲ့တည်းရှိတယ်ကွာလို့ဟောလိုက်တော့ယောဂဝေဒနာဝိသုနေတဲ့ပုဂ္ဂိုလ်ဝေဒနာအိဋ္ဌာလားအိဋ္ဌာလားမျိုးနည်းဖြစ်ကြအိဋ္ဌာအဲ့ဒီအိဋ္ဌာဖြစ်တဲ့တရားကိုယ်နဲ့ဒုက္ခဒုက္ခကိုဝင်လိုက်တဲ့အခါကျတော့ဒီဘိုးလုံးမျိုးတွေဒုလိမ့်တွေရတယ်ဒီချောထောက်ကြည့်ခြင်းဒုက္ခဒုက္ခလည်းရှိနေတယ်ဒုက္ခဘောမိစ္ဆာဒုက္ခဖြစ်တဲ့တရားကိုဒုက္ခမှာဧကမေဧကမေအတ္တဆိုတော့ငါကငါဥစ္စာကိုသိနေကြတယ်မသိနိုင်လို့ရှိရင်ဒါအနတ္တပဲဒီလိုမျိုးကခန္ဓာ၅ပါးတဲ့ဒီကဟောတော်တဲ့ခါကျတော့အနုဒာဒီအနုရဒဒီတရားဆုံးတွေရောက်သွားတယ်ဝါတရကနာကနာကနာဆက်သွားတယ်ဆက်သွားတာကရဟန္တာပြောက်ပြီးဖြစ်တဲ့ဉာဏ်တော့ရဟန္တာကသင်ဖြစ်ဖို့ကြလားဆိုတော့ဗံတရားလည်းမရှိဘူးရဟန္တာမရှိဘူးဆိုတော့သိသွားတတ္တဝါမရှိဘူးဆိုတော့လည်းသိသွားအဲ့ဒါဒီအရမတွေဒီတရားနာနေတဲ့အရမတွေတတ္တဝါမရှိတာကိုသိဖို့ရတယ်ကျင့်နာပါရေးကြည့်လို့ဆိုဒိဋ္ဌိချုပ်ရဘောပါပါရင်းတတ္တဝါမဘောဘောကိုကမြတ်ကမပါဘူးမပါတာကိုတတ္တဝါကိုဒိဋ္ဌိနဲ့နေတော့ဒီလိုဒိဋ္ဌိရှိတယ်ကိုတန်ရရှိအဲကြောင့်ဒိဋ္ဌိမပြုတ်ခင်းနဲ့ဥပဒနာလို့လှုပ်ခင်းခဲ့တော့မြည်ရတာကိုထောက်တယ်ဆိုတယ်ယမကတွေကိုထောက်တယ်ဆိုတော့မဟုတ်မရနိုင်ဘူးဆိုတာသင်ဖြစ်တဲ့ခါကနှိမ့်ကြတော့သတ္တတော်အနုလောမခံရသံပါဏတော်ဘုဒ္ဓရီနေတတ်ခံဝိသေအခုတော့ဒိဋ္ဌိဖြစ်နေလို့ရှိရင်ကွာသစ္စာအနုလောမိကဉာဏ်တော်မရနိုင်ပါဘူးပြောတယ်အမှုစုပါဠိတော်မှာသိချင်ဟောသစ္စာသိမှာသာဆောက်ရမ်းပါဘူးသစ္စာနဲ့ဘယ်လိုလဲဉာဏ်တော်မရဘူးဒိဋ္ဌိခံနေတယ်သစ္စာနဲ့ဘယ်လိုလဲဉာဏ်မရလို့ရှိရင်သောတပတိနဲ့ရလို့လည်းငါပြောတယ်သမတ္တနည်းကြာမှာဆိုတော့ဘောင်းပြန်နေမြဲတဲ့သောတပတိနဲ့ရလို့ငါပြောလည်းမဟုတ်ဘူးနောက်ပြောလည်းမဟုတ်ဘူးအဲ့ဒီသောတပတိမှာမရဘဲနဲ့သောတပန်ဖြစ်နေတယ်ဒဂရကံဖြစ်နေတယ်အနာကံဖြစ်နေတယ်ရဟန္တာဖြစ်နေတယ်ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ငါဘောတော့မဟုတ်ဘူးဆိုတော့ခံယူသွားခံယူရပြီအဲ့ဒါတွေဓမ္မတွေကသိတယ်။အော်ဒိဋ္ဌိရင်ဆိုပြီးမှဥပဒနာနောက်ထပ်ရှိရမှာပါလားဆိုတော့ခံယူသွားအဲ့ဒါကငါတို့ဒီဥပဒနာရှိတော့မယ်ဆိုလို့ရှိရင်ဘာရင်ဆိုရမယ်ဆိုတော့ပေါ်ကြတယ်။ဘယ်လိုပေါ်ကြဒိဋ္ဌိဆိုတာနော်ဒိဋ္ဌိနဲ့ပြောရင်ဥပဒနာရှိလို့ရှိရင်ဒီနည်းရတာကိုသိမယ်။နည်းရတာကိုဘုရားကခန္ဓာ၅ပါးကရှိတယ်အိဋ္ဌာရမိစ္ဆာရဒုက္ခရဒုက္ခရအနတ္တကအတ္တလည်းလို့မရတဲ့အခါကျတော့ဒီမိစ္ဆာဒုက္ခအနတ္တကရှိပါလေအမှန်ဖြေလိုက်တဲ့အတွက်ဒီဉာဏ်နဲ့ဒီဖြစ်တယ်။ဒီလိုကိုကြွားပြီးတော့ဟောလိုက်တဲ့အခါကျတော့မှဒီဉာဏ်နဲ့ဖြစ်သွားတယ်လို့ထောက်လို့ချင်းငါကဒိဋ္ဌိတွေနေတော့ဒီဒိဋ္ဌိမတူဘူးကဒီမိစ္ဆာဒုက္ခအနတ္တကိုရှိတယ်ရှိနေတာပဲဒီဉာဏ်နဲ့ဖြစ်တယ်။ဒါနဲ့ဇာဝမနာကောင်းမှလည်းသိလို့ရတယ်လောဘပေါ်ပါဘူးပေါ်တော့ဘူးဒါလည်းရှိကွာနဲ့ခန္ဓာကိုယ်တော့ရှိကွာနဲ့ခန္ဓာကိုယ်တော့မရှိပါဘူးကြာရှိကွာအမျိုးမျိုးဆိုရင်ဘယ်လိုလဲခေါင်းများတယ်တဲ့ဇာမနဲ့တွေ့ပြီဆိုရင်ဒီလိုမျိုးလောက်တော့ပြင်းရတယ်မှန်ပါဟုတ်ကဲ့ပြင်းရတယ်
အဲ့ဒါကြောင့်ဒီနေ့ရှင်ရင်းတွေကတိုင်ပြီးကြလားဝိရိယတိကကလုံလောက်အောင်ကြတယ်ဆိုဒိဋ္ဌိစေထားချုပ်ပြီးမှဥပဒနာနောက်လုပ်ပါလားဆိုတာကိုဒီကြားရလို့မှသိပြီးဆိုတာမှတ်ဖို့အရေးကျုံးတော့ဒါတော့ဒိဋ္ဌိဆိုတဲ့အခါကျတော့ကိုယ်ရောင်းတာဖြစ်သွားတယ်ဆိုတော့တိုင်းဆရာကပြန်နေတယ်ညနေကတတ်တော်ပြင်ဖြစ်သေးသလားတတ်တော်ပြင်နဲ့မဖြစ်ဘူးလားတတ်တော်ပြင်လို့ရှိရင်ဖြစ်တယ်လည်းမဖြစ်ဘူးဆိုရတာတတ်တော်ပြင်လို့ရှိရင်မဖြစ်ဘူးဖြစ်သေးတယ်ဆိုတဲ့သဘောမျိုးလားလို့ဆိုတော့ဒီလိုမရှိပါဘူးဆရာတဲ့တတ်တော်မှမရှိဘဲနဲ့တတ်တော်ပြင်ဖြစ်သေးတာဆိုတော့ဒီကမပြေလို့ရပါဘူးဆိုဒိဋ္ဌိကျန်ဒီတက်တဲ့ခံတယ်သတ္တဝါကိုမဖြစ်တော့ဘူးလားဆိုတော့ဒီလိုပြေရမရှိပါဘူးလားသတ္တဝါမှမရှိပဲသတ္တဝါကိုဖြစ်ပြီးတယ်ဖြစ်ပြီးတယ်လားဆိုတော့ဒီလိုပြေရမရှိပါဘူးတဲ့ဒီမရှိတဲ့အတွက်သတ္တဝါကိုမဖြစ်ပြီးမှုဖြစ်တဲ့ဘောလေးနဲ့ရှိသေးရလို့နေတာလေသတ္တဝါမှမရှိလို့ဒီလိုပြေရမရှိပါဘူးဆိုတော့ဒိဋ္ဌိတုတ်တဲ့အချိန်သူဖြေတာအမှုရတာဒိဋ္ဌိတုတ်တဲ့အချိန်သူဖြေပြီးကြတာထားတဲ့အတွက်ဒိဋ္ဌိကျကြီးမှာသူကဒီလိုဆက်လာတယ်ဆိုလို့ချင်းငကိုဒိဋ္ဌိမပြုတ်တာပေါ်တော့အနည်းရတာငကိုဒိဋ္ဌိမပြုတ်တဲ့ဘူးဆိုတော့ပေါ်သွားအဲ့ဒီမှာဘုရားရှင်ကိုယ်နဲ့ကြည့်ကြဝါတဲ့နည်းရတာမသိချင်းတစ်သက်လုံးနဲ့မှတ်ပြီမနှုတ်ခန္ဓာကိုယ်လည်းဝိဒုက္ခဖြစ်တာနဲ့ဝိဒုက္ခဖြစ်တာမှာဘာမှမရှိဘူးပုဂ္ဂိုလ်တော်မရှိဘူးဝိဒုက္ခဖြစ်နေတယ်ဝိဒုက္ခဖြစ်နေတယ်ဒါလေးရှိဆိုတော့ညာအရဝါတို့အထုကြတဲ့ပုဂ္ဂိုလ်ဒီလိုမျိုးကတော့ကိုယ်ရတဲ့ဒုက္ခခန္ဓာကသမုဒိယဟောတည်တယ်ဘုရားကဟောထားတယ်ဒုက္ခခန္ဓာ၅ပါးဒီကားလို့ဆိုလို့ရှိရင်သင်္ခါရကိစ္စဝိညာဏဆိုတဲ့ခန္ဓာ၅ပါးပဲဝိညာဉ်ကဆိုတဲ့ခန္ဓာ၅ပါးကိုဖြစ်တယ်လို့ရိစ္ဆာလုံးပါမယ်ဆိုပြီးဆိုကြမှာဝိညာဉ်ကြီးဒီလိုဖြစ်ပါဝိညာဉ်ကတော့ကြတယ်နာမခန္ဓာ၄ပါးလည်းပါတယ်ဝိညာဉ်ကတော့ဖြစ်တယ်ရုပ်ကလည်းပါပြီးသားဖြစ်နေတယ်ဝိညာဉ်ကိုရိစ္ဆာလုံးကဆင်ရတယ်လို့ဥမာရင်းကသင်္ခါရကိစ္စဝိညာဏဆိုတော့ဝိညာဉ်ကြီးတော့ဖြစ်တယ်လို့ဒီပါနဲ့သင်္သောတာရဘုံမှာခန္ဓာ၅ပါးနဲ့ဖြစ်တယ်လို့ဒီပါကျောင်းဟုတ်တန်းပြတာအဲ့ဒါသုတ်တန်သင်္ဝေဝိမာန်ကြီးနဲ့ပေချာဖြစ်ခြင်းကြည့်တယ်ခန္ဓာ၅ပါးသင်္သောတာရဘုံမှာမိုးခေါ်တဲ့ပုဂ္ဂိုလ်ကိုသိတယ်အတူတူဖြစ်အတူတူဖြစ်တယ်ဒီဆုံးဖြတ်ချက်ဆက်ဝတ်ပါမှာပါအတူတူဖြစ်အတူတူဖြစ်တာကိုသိပြီးတော့နေတဲ့အတွက်ခန္ဓာ၅ပါးဝိပဿဝုတိဆိုတာလည်းမသိကြဘူးသိကြပါအဝိဇ္ဇာကြီးတော့သိရပါဝတ်သံဃာရကြီးကကာမဝတ်ကာမဝတ်ကြောင့်ခန္ဓာ၅ပါးကြီးကဥပဒဝတ်ပေါ်မှာပေါ်ပါဒါကြောင့်ဒီဥပဒဝတ်ထဲမှာသေချာစဉ်းစားကြည့်တဲ့အခါကျတော့ဝိဒုက္ခဒုက္ခကြီးပဲရှင်းနေတော့ဖြစ်ကြတယ်ဝိဒုက္ခပြတ်ကြတယ်ဝိဒုက္ခအမှုရတာကိုဘုရားကဟောဖြစ်ကြတယ်ဝိဒုက္ခပြတ်တယ်ဝိဒုက္ခဒါဖြင့်အာရုံဓမ္မတွေဉာဏ်နဲ့ကြည့်တဲ့အခါကျတော့ဝိဒုက္ခဖြစ်တဲ့ဝိဒုက္ခနဲ့ဖြစ်တဲ့ဝိဒုက္ခကရှိတယ်ဆိုရင်သတ္တဝါနဲ့ဘောမပါဘူးဒီတိုင်းတော့မှလည်းတို့သင်္ဃာတွေလူကရှိလိုက်မယ်ဆိုလို့ရှိရင်အများမရတော့ဒိဋ္ဌိကိုပြီးတော့ဖြစ်နေဒိဋ္ဌိကိုပြီးတော့ဖြစ်နေဒါဝိရဏကိုရမေကြီးကဒါနေရတာဒီလိုကဝတ်ကြောင်းဆိုတာကဝိညာဉ်ပြုတာပဲဝိဇ္ဇာပိစ္ဆသင်္ခါရကကာမဝေါ်သင်္ခါရပိစ္ဆဝိညာဏဆိုတော့ခန္ဓာ၅ပါးဖြစ်တယ်ဥပါဒဝေါ်ဟုတ်ပေါ်လာဒီလိုကဝတ်ကြောင်းကာမဝေါ်ကာမဝေါ်ကြောင့်အခုရတဲ့ခန္ဓာ၅ပါးဥပါဒဝေါ်မသိကြဘူးသိတယ်အဲ့တော့ဒီထဲမှာဥပါဒဝေါ်ဖြစ်နေတာဥပါဒဝေါ်ပြည့်နေတာကြည့်ရဒိဋ္ဌိကနဲ့ကြီးမောဟနဲ့ပါဘူးတဲ့ဒါအမှန်ရှင်းတော့တယ်ဥပါဒဆက်လာတယ်ဥပါဒဝေါ်ဖြစ်တာပြတ်တော့ဥပါဒဒါနဲ့ဝေဒနာလေးဖြစ်တယ်ဥပါဒဝေါ်ဖြစ်ဥပါဒဝေါ်ပြတ်တာပဲပညာလေးဖြစ်တယ်ဥပါဒဝေါ်ဖြစ်ဥပါဒဝေါ်ပြတ်တာပဲစိတ်ကဖြစ်တယ်ဥပါဒဝေါ်ဖြစ်ဥပါဒဝေါ်ပြတ်တာပဲကွာအမှုရတာကမင်းကမဘုံရှင်းမှတ်ပါဘုရားရှင်းနေတယ်ဆက်မဘုံရှင်းမှတ်ပါဆိုတော့ဒီရောဒီကရှင်းရှင်းလင်းလင်းနဲ့ညာနဲ့မှရှင်းပါလို့ဆိုတော့သက္ကဗန္ဒရာအနာဂတ်ညာမှာကြောက်ဖြစ်တယ်ဒါကြောင့်သူတရားနာတဲ့ဓမ္မတွေ
ဒီကဘကိုလည်းရှိနေလို့မလို့ပါဘူးကာမဘကိုလည်းရှိနေနေတယ်ဥပဒဘကိုကြီးဆိုးအောင်ဆိုတာမြင်ဖို့ရည်နောက်ဘာဖြစ်ကြလဲနဲ့နေတဲ့ခါကျတော့ဟိုတဲ့သူကကိုယ်ကအကျိုးတရားဆိုတဲ့ဥပဒဘကိုကြီးရပြီးသားဖြစ်နေတော့ဒီကနေဒီမဂ္ဂင်နဲ့ရှိလိုက်တဲ့အခါမှာမဂ္ဂင်နဲ့ရှိလိုက်တဲ့အခါကျတော့ရှင်ဒီဝိဇ္ဇာကလည်းသူ့သမာဓိမဂ္ဂင်ဖြစ်နေဝိဇ္ဇာကဖြစ်သွားတော့ဟိုတဲ့နောက်ဝိဇ္ဇာလာသေးရဲ့မလားဘူးသံဃာရကဝိဇ္ဇာမှမရှိလို့ရှင်သံဃာရကပေါ်ဝင်ရှိတာမရှိတော့ဘူးမရှိတော့ဘူးသံဃာရကလည်းမနဲ့ဒီမဂ္ဂင်၅ပါးနဲ့ပြည့်ရင်သံဃာရကအတ္တကဖြစ်အတ္တခါရဖြစ်သွားဝိဇ္ဇာဖြစ်သံဃာရကအတ္တခါရဖြစ်သွားတော့ပြိဿဘုရားသူတို့ကအစားကပြတ်နေတယ်တဲ့ရှိတဲ့ပုဂ္ဂိုလ်ပြတ်ပြီပြတ်နေတာအဲစားရပြတ်နေတဲ့ပုဂ္ဂိုလ်မှာပြန်သတ္တဝါကြီးဒီကောင်းနေကြတာခန္ဓာကြီးဒီကောင်းနေကြတာခန္ဓာကြီးဒီကောင်းနေကြတာပဲလို့ဆိုလို့ရှိရင်ဒီခန္ဓာကြီးကဝိတ္တဆိုင်ဝိတ္တဆိုင်ဒီကောင်းနေပြတ်ပါတယ်ဆိုလို့ရှိရင်သူတို့ကနောက်ဝိကောင်ပေါ်ဖို့ဝိကောင်ဖြစ်ကြောင်းပေါ်ဖို့ရှိသေးတယ်မရှိဘူးခါဒါဖြင့်ဒီရှိလိုက်တဲ့ပုဂ္ဂိုလ်မှာဒီဥစ္စာသတ္တဝါကြီးဒီကောင်းနေဖြစ်တာဝိဇ္ဇာဖြစ်တယ်ဝိဇ္ဇာသင်္ခါရလည်းဖြစ်တယ်ဟုတ်လားဟုတ်လားနောက်တော့ငါဝိညာဉ်ရောထုတ်တော့သူတို့မှာဟောဒီလိုတော့ဟောကမ္မဘောဟောဝိပါကဘောသူတို့ဥပါဒနာလုပ်တဲ့ပုံမှာဝတ်သုံးမှဖြစ်တယ်။ဘာကြောင့်ဝတ်သုံးမှပြောရတယ်လို့ဆိုလို့ရှိရင်အဲ့ဒီကမှာဝိဇ္ဇာကဝိဇ္ဇာဖြစ်တော့ဒီလိုနဲ့တဲ့သင်္ခါရကလည်းမပါတော့ဘူးတဲ့သင်္ခါရကမပါတဲ့အခါကျတော့သင်္ခါရပုဂ္ဂိုလ်ဝိညာဏဆိုတဲ့နောက်ပြိဿဘုရားအကျိုးတရားပေါ်ပါဘူးမပေါ်တော့ဘူးသူဆရာတော်ကြီးရင်းကဟောနေတဲ့တရားအမှန်ဝိသံတဲ့တရားဝိသ္တတရားဟိဝိသ္တတရားဟိဟောဒီလိုရှိနေတဲ့ဆိုဒီလိုကြောက်ကလည်းဒီလိုကိုရှိနေတဲ့အဝိဇ္ဇာကဝိဇ္ဇာဖြစ်နေတယ်ဟောသူကအရင်အဝိဇ္ဇာမှမရှိလို့ရှိရင်အဝိဇ္ဇာပုဂ္ဂိုလ်သင်္ခါရဆိုတဲ့ပါဠိကပြတ်သွားပြတ်တယ်တဲ့ဝိဇ္ဇာမြည်ရတဲ့သင်္ခါရမြည်ရတဲ့ဖြစ်သင်္ခါရမြည်ရတာခန္ဓာ၅ပါးမြည်ရတော့သင်္ခါရမြည်ရတော့ဖြစ်တယ်ဖြစ်ပါသူကတိကျတာကိုသိကြသိနေတယ်။အော်ဒီလိုမှတော့ဝိုးပြတ်နေတယ်လို့ပြောမရှိပါလားဆိုတော့သူတို့အကျိုးကလည်းသိတယ်။အဲ့ဒါဒီကျိုးကသိရတာဒီပရောတိအောင်ပုဒ်ကံမှလို့လေလို့ဒီဓမ္မတွေကနေလိုက်တဲ့အခါကျတော့ဒီကျိုးတရားကိုမကောင်းမှန်းသိလို့ဒုက္ခသစ္စာကြီးမကောင်းမှဝိဒုက္ခသစ္စာကြီးလို့မကောင်းမှန်းသိကြတာကမကောင်းတာမကောင်းမှန်းသိတယ်ကအဝိဇ္ဇာမကောင်းလို့မကောင်းတာမကောင်းမှန်းသိတယ်ကဝိဇ္ဇာဖြစ်သွားတယ်သူတို့ကဝိဇ္ဇာဥဒ္ဒဘာလေးဖြစ်သွားဝိဇ္ဇာဥဒ္ဒဘာလေးဖြစ်သွားတဲ့အခါကျတော့အဝိဇ္ဇာချုပ်လို့ဖြစ်တော့ကြဟောဝိဇ္ဇာကနတ်ကနေချုပ်ဟောသင်္ခါရကလည်းဝိဇ္ဇာမရှိဘူးဒီကလည်းအမြင့်လဲလို့အပြင်မှာလဲရဟောအတိအကျလို့ဆိုသိနေတတ်နေလေမသိနိုင်ဘူးနေတာဒီသူတို့ဒီဝိမြစ်တွေဆက်လိုက်လို့ဘုံဝိမြစ်တွေဟောဒီလိုကြောင့်ဝိမြစ်လည်းဆက်လိုက်တယ်ဟောကာမဝိမြစ်ကဒီလိုဝိမြစ်ကဆိုတော့ဒီနောက်ပေါ်မှာပေါ်ရမှာဒီကျိုးတရားကြီးရပြီးတော့ဖြစ်ပြီးကြတာနေတော့သူတို့ကစိုးရင်ကြမရှိတဲ့လောက်ဟာဒီဘုဒ္ဓဆရာကြီးရှင်းပြချက်ကြီးမမြင်တဲ့ပုဂ္ဂိုလ်ကဒီဘုပြန်ဆက်ဒီသောကမဝဥပကဝပြန်ဆက်ဒီလိုသိနေတဲ့ပုဂ္ဂိုလ်ကကိလေသာကိုကမ္မကိုဥပကောကိုအသက်မတည်တော်တဲ့အတွက်အသက်ခန္ဓာတော့မရတော့အသက်ခန္ဓာရလို့ရှိရင်ဒီဒုက္ခသစ္စာမျိုးပြန်ရအသက်ခန္ဓာရရရှိသေးရဲ့မရှိတော့ဘူးဆိုတာသိကြတဲ့ဖြင့်နေရတာရေတဲ့မသိဘူးသင်္ကန်းမှတ်ပြီးတော့ဒီလိုရင်ကံကိုမရှိပါဘူးသတ္တဝါရင်းဖြစ်သေးကြလားဆိုတော့ဒီချင်းဝိသုဒ္ဓကြီးဝိသုဒ္ဓပြတ်တာကနည်းနေတဲ့ပုဂ္ဂိုလ်သတ္တဝါလေးဆွဲရရလေးဟောဒီလိုပြေသွားသတ္တဝါရင်းမဖြစ်တော့ဘူးလားလို့မေးရတဲ့အခါကျတော့သတ္တဝါမှာဒီချင်းမှာဒါဝိသုဒ္ဓကြီးဝိသုဒ္ဓပြတ်တာသိထားတဲ့ဥစ္စာလေးကြီးလုံးတော့သတ္တဝါရင်းဖြစ်သေးကြလားနေတာသတ္တဝါရင်းရှိတဲ့ပုဂ္ဂိုလ်မှာနေသတ္တဝါပြောလို့ရှိရင်မဖြစ်တော့ဘူးလားလို့နေတာကဥစ္စာလေးကြီးနေတယ်ဥစ္စာလေးကြီးရှိတဲ့ပုဂ္ဂိုလ်မှာဒါမဆုံးဖြတ်ဘူးသတ္တဝါရင်ဖြစ်ပြီးတယ်ဖြစ်ပြီးတယ်ဆိုတာအန္တနာနိကဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်မှာသတ္တဝါရင်မဖြစ်ပြီးမှုအနည်းငယ်ဖြစ်သေးတဲ့ဘောဓလားဆိုတာအမနာဟုဆိုတာဒိဋ္ဌိရှိမှဒီလိုရမျိုးဘုရားဒီလိုရသတ္တဝါမှာသူတို့ကအစောကြီးကတော့ဝိသုဒ္ဓရှိဝိသုဒ္ဓပြတ်တာသိနေတယ်ဆိုတာသတ္တဝါပြောက်သွား
အဲဒီဒိဋ္ဌိရဲ့ဉာဏ်လို့အမိရတာမှာဒီကဝိပ္ပယတိလို့ဆိုတာရဟန္တာဖြစ်ရဒါဖြင့်ဝိပ္ပယမှာရဟန္တာဖြစ်နိုင်တယ်ဆိုတော့ဝိပ္ပယမှာဒါကဒီဥပကဝိပ္ပယကိုတိုင်းနိုင်သိပါမှအားလုံးတရားနာတဲ့ပုဂ္ဂိုလ်တွေကဥပဒနာဉာဏ်ကသိတော့ပါတယ်ဝိပကဝိပ္ပယဖြစ်ပုံပြပုံမသိသေးကြလားပါလို့ဒိဋ္ဌိရှိနေလေတယ်လို့ဆုံးဖြတ်တယ်ဝိပကဝိပ္ပယဖြစ်ပုံပြပုံမသိဘူးဒိဋ္ဌိရှိရင်ဒိဋ္ဌိရှိရင်ဒီကိစ္စရှိတယ်။ဒိဋ္ဌိရှိရင်ဒီကိစ္စရှိတယ်လည်းအဲဒါကြောင့်အမှုရတာဘုရားကဘုရားဆုံးမှာတော့ဝိသုခပြေဝိသုခပြတ်တယ်လို့ဒါမင်းမသိမချင်းမှဆိုတော့ဘုရားကတော့ဘုရားတော့မစနေဘူးလား။အဲဒါကြောင့်ဒီတရားနာတဲ့ပုဂ္ဂိုလ်တွေမှာဒီတရားဒိဋ္ဌိမပြတ်ဆိုရင်ဒီအားထုတ်နေတော့ဒိဋ္ဌိတွေနေတော့ဒီနောက်တစ်ခါဖတ်နေငါထက်တယ်ဘယ်လိုကြည့်အောင်လုပ်လို့ဆိုဒီဒိဋ္ဌိရှိတဲ့အမှုရတာဘောကြည့်ပါလားနောက်တစ်ခါဒိဋ္ဌိကလာမင်းကြီးတယ်လို့ပြောတယ်ဆိုတော့ပုဂ္ဂိုလ်တွေနဲ့ဝိသုခဖြစ်မှုဝိသုခပြမှုကိုသူရှိတာနေတယ်ဝိသုခဖြစ်ဒိဋ္ဌိကြွားတဲ့အဖြစ်မျိုးဉာဏ်ရောက်ပလားမရောက်သေးတဲ့ဒုက္ခနဲ့ဒုက္ခရောက်ပေါ်ကြတာဒါဖြင့်အားလုံးကလည်းတို့သံဃာတွေကြီးတို့တို့ဆရာကြီးယနေ့ကဘယ်လိုဆက်တင်ပါလဲဘယ်လိုကြီးဆောင်ပြီးဘယ်လိုဘုရားအောင်လုပ်နေတာလဲလို့မေးလို့ရှိရင်ဘာလို့မူလာကြောင်းကိုလည်းတတ်တယ်ဘုရားအကြောင်းကိုလည်းတတ်တယ်ဆိုတော့မသိကြဘူးလေသိကြဘူးဒီဘက်ကလိုလိုသိတယ်ဘုရားကလည်းရှိဆိုတာဥမာလည်းသိချင်မှတ်တယ်အနာဂတ်အကြောင်းတတ်နေတာဒီကျန်အနာဂတ်ကြောင်းတဲ့ဆိုတော့ဟောဒီအနာဂတ်ဒီကြောင်းကြလိုက်တာအနာဂတ်ကျိုးလာလို့မလာတော့ဘူးအနာဂတ်ကျိုးလာလို့ဆိုတော့မလာဘူးဆိုလွန်ပြီးတော့တတ်တယ်လို့မယူပါနဲ့ဒါကြောင့်အနာဂတ်ကြောင်းတတ်တယ်လို့ရှိရင်ဒီကုက္ကအကျိုးကိုရှိရတယ်ပေါ်လာအနာဂတ်ကြောင်းတတ်တယ်လို့ရှိရင်ဒီကုက္ကအကျိုးရှိမှာပါပဲဒါကြောင့်အနာဂတ်အကြောင်းဓမ္မအနာဂတ်အကြောင်းတွေတော့ပေါ့ဒီကုက္ကအကျိုးမှာတွေ့အောင်မချမ်းနေတဲ့ပုဂ္ဂိုလ်ဟာဥမာလည်းအနာဂတ်ကြောင်းတွေလို့မယ်ဆိုတာအုံးလေးစီစဉ်လို့ရရမှာလားမသိဘူးဒီနေ့ကမသိနိုင်ဘူးဆိုတော့သဘောပါကြဒါဆိုရင်ဥပဒနာရှိဆိုတာဒီဒိဋ္ဌိကိုရင်ပေါ်မှုဆိုတဲ့ဆရာကြီးဥပဒဘုတ်ကိုသိဖို့ရှိလို့ရေးကြည့်ဝိသုခဘောပါကြဝိသုခမှမသိတဲ့ပုဂ္ဂိုလ်ဟာတတ္တဝါလို့ပြောနေတာဒါလူတတ္တဝါနတ်တတ္တဝါဇမတတ္တဝါဖြစ်နေတယ်ဝိသုခမသိတဲ့ပုဂ္ဂိုလ်အခုတော့ဓမ္မရဲ့သင်္ကြန်ဟောပြတဲ့ဘောပေါ့ဟောသမ္မာဝေါ်ပေါ့ဟောဥပကဝေါ်ပါလို့ပြောတာတော့ဥပကဝေါ်ကိုဝိသုခရှိရမှာပါလားဆိုတာပေါ်လာဘူးဝိသုခရှိလို့ရှိရင်ဒါဥပဒနာဉာဏ်နဲ့လည်းရှိသေးလို့ရှိရင်ဝိသုခလည်းရှိနေတဲ့ပုဂ္ဂိုလ်လို့သိချာသိနေလို့ရှိရင်ဒိဋ္ဌိခွာပြီးတော့ရှိနေတာလို့ဆုံးဖြတ်ချက်ချတယ်ဒါတော့ပါတော့ပါတော့ပြီတဲ့အခုကမှမဖြစ်ဆုံးဖြတ်ရှင်းနေကြတဲ့ပုဂ္ဂိုလ်များလုံးလုံးကြတယ်နှကောင်းလို့နှကောင်းစိတ်နှကောင်းကောင်းနဲ့ဆောင်းတယ်လုံးကြရတာအဲဒါခရီးပေါက်ကြပါလိမ့်မယ်ဆိုတော့ဝိသုခကိုမပေါ်တာကျန်တာဝိသုခရဲ့အလုပ်ကိုသိတဲ့ဉာဏ်ကမရောက်တော့ဒိဋ္ဌိကဒါပုဂ္ဂိုလ်တ attva ကိုယ်ကိုရှိနေရတာပဲသင်နေတယ်ပုဂ္ဂိုလ်လည်းမရှိဘူးဒီလိုရှိနေရတာလည်းသင်နေတယ်ဆင်တာဒါနဲ့ဘုရားရှိတယ်ဆိုတော့လည်းသိချင်အောင်ပြောပုဂ္ဂိုလ်ကိုရှိနေရတယ်ဆိုတော့ဘုရားမပြောဘူးအဲ့ဒါဆန်းနေတာဟောဒါဖြင့်ဆရာကြီးကနေနေရဆိုတော့ဒါကြောင့်ဘုရားရှင်ကလည်းဝိပဿနာဉာဏ်နာကတ္တပရိယေတိကြတယ်ဝိပဿနာဒိဋ္ဌိပြုတ်တဲ့နည်းကိုဉာဏ်နာကသိကိုရခေါ်ရတဲ့ဆရာကြီးပရိယေတိကြတယ်နည်းနဲ့နာမရှိဆရာကြီးဆရာကြီးဟုတ်တယ်ဘယ်မှာလဲဥမာရတဲ့ရောက်လာရှိစဉ်ဘာမှမသိကြရတဲ့ဖြစ်နေသေးဘူးဒီလိုကြလည်းဖြစ်နေဘူးဆိုလို့ရှိရင်ပြောတာကမောင်မောင်ကောင်းတတ်တယ်ဟုတ်တယ်ဖြစ်ပါပြောတာကမောင်မောင်ကောင်းတတ်တယ်ဆိုတော့အခုတော့ကျင်းတယ်ဆိုဟောဒီလိုကြောင့်ဟောဒီသမဝဖြစ်တော့အဖြစ်ကလာခဲ့ရတယ်ဟောဒီအဝိဇ္ဇာကြီးတို့ဖြစ်နေတာတော့ဟောဒီသမဝမဖြစ်ဘူးဟောဒီသမဝကြောင့်ဥမာခန္ဓာကိုဝိညာဉ်ခန္ဓာကိုသနာရခန္ဓာကိုဥပကဝဖြစ်တယ်အဲ့ဒီဥပကဝဖြစ်ဥပကဝဖြစ်တာကိုသိတာမှပုဂ္ဂိုလ်တ attva ပြတ်အမှန်ရေးကြည့်အမှန်ရေးကြည့်တယ်ဆိုတော့ပေါ်တော့
ဝိုးကိုပြအောင်ပြောနေတာကိုဘုဒ္ဓခတ်သစ္စာလုံးမှာမသိသေးတဲ့ပုဂ္ဂိုလ်တွေကြားလို့ဆိုရင်သစ္စာမြင်မှုကညာမရဘူး။မှန်။သစ္စာမြင်မှုကညာမရလို့ရှင်မညာမရဘူး။မှန်။မညာမရလို့ရှင်ပုဂ္ဂိုလ်သတ္တဝိပုဂ္ဂိုလ်ကိုတိုင်းပုဂ္ဂိုလ်ကိုနိုင်ပုဂ္ဂိုလ်ရမ်းတာဒီနည်းမှာဖြစ်ဖြစ်ဆိုတာငါပြောရောနေတော့တယ်ဝိုးမသိရတော့လို့ဒီလိုပြောတာရုံးဒါကသာသနာ့မပါဘူးပါတော့သူတရားလို့မှတ်ပါသူတရားလို့မှတ်ပါအဲ့တော့ဆရာမသားရင်လည်းပြောတဲ့မပြောတဲ့ဒီမှာလည်းဝေဖန်ကြည့်ပါဘုရားကိုစာကြိုးတဲ့ဟုတ်တိုင်းမှာလည်းသိရဆိုတော့သတ်ခါဆရာပရိယေတိတာဘောဆရာရေးဆိုတာအင်းအင်းလေးကျင်လေးကျင်ပါတယ်အကျော်ပြန်1952ကျင်ပါတယ်မှာတယ်အခုဒီတိုင်းကရှိနေမှာဝိသုကမတိပဲနဲ့ဥမာဘုန်းကြီးကမပြောလို့ဝိသုကမတိပဲနဲ့သောကနာကိုပြည့်တဲ့လိုက်ရှိနေမှာဆိုဒီကြည့်နေလို့ရတာအတင်းကဝန်နဲ့ပြည့်ကုန်ပြီပြည့်ပါလို့ပါအခုကလည်းလိုက်နေလို့ရှိရင်အတင်းရှိရနဲ့သမင်္ဂါလည်းဒီသာပြည့်နေတော့ဝေဒလည်းမပြည့်ဘူးဒါတော့ဝေဒနာကြောက်ဒီအတင်းကိုရင်ချပြီးတော့မှခဏကသိတော့အတင်းကြတဲ့ခြေကိုရင်တော့ပြီးတော့အသိကြတဲ့ခြေရင်တော့ပြီးတော့မှသက်ဆိုတဲ့ခြေနောက်ပါလေအခုတော့အသိကြတဲ့ခြေတွေမလည်းသက်ဆိုတဲ့ခြေကိုလာပြုနေတယ်ဆိုရင်ဆရာတော့ပြောကြတယ်ဆုံးနေပါလေအသိကြတဲ့ခြေရင်ကြောက်ပြီးတော့မှသူ့ကျမ်းရဲ့ဆန္ဒလေးကိုနောက်မှတလေးရမှတဲ့ခြေပေးရမှာလေအခုတော့ကျမ်းဂန်စာကနဲ့တလေးရမှတဲ့ခြေကပေးနေတယ်ဆိုရင်ယောဂကံနဲ့ပြုနေတယ်ဒီဆရာတော့ရှင်းလို့ဆရာဒါတော့ဆရာလို့ဆိုရင်လည်းဆိုရကျင်းနေတယ်မကျင်းဘူးလားကျင်းတော့ပေါ်ကြဟုတ်ပါဒါရမင်းတို့ဒီဘယ်လိုလုံးမှရှင်းတယ်ဆိုတော့အခုဒီနည်းညာတရားမှာရှင်းတယ်ရှင်းပါလားဒီကနေ့လည်းတော့မှကျန်လို့ဘာရင်လို့ဘုရားရင်ကျဆိုတော့ဒီကပရိစ္ဆေမှုကမပြဘဲနဲ့တော့ဘုဒ္ဓကမ္မမသိရင်မပြတ်ဘူးဒီကမှာကျန်တဲ့စံပြလို့ရှင်တော့ဘုဒ္ဓကလို့မသိသေးတဲ့ကာလပါဒနာဒီခန္ဓာ၅ပါးကိုနာပဲသူပဲသိတယ်။အဲ့ဒါပြီးတော့ဒီဘဂရိကမှုဘာကိုပြလိုက်ရင်ဝတ်ကြလို့သိရ။ဒါကြည့်လို့တော့ဒါကမ္မဝတ်ဆိုတာဥပါကဝတ်ဖြစ်တာ။ဟုတ်ကဲ့တော့ဟုတ်ကဲ့။ဟုတ်ကဲ့တော့ဟုတ်ကဲ့ဘူးတဲ့။အဲ့တော့ဒီလိုတရားကြီးကိုဘယ်လိုနေရာလဲမသိဘူး။ဟောဒီတရားကြီးကိုတရားပြတ်တာပဲဆိုတော့ပုဂ္ဂိုလ်ကတော့သိတယ်။အဲ့ဒါသိတယ်။ဟောကြဟောပါဘာလို့မလို့လဲဥပ္ပံမောင်းကဒေသလမ်းညွှန်ပြီးတွင်းကြကြပြောနေတယ်တရားရှင်းနေလို့ဥမာလည်းကိုယ်ဒီတောင်ဒုက္ခဒီပြုမှုမထောက်ပါနဲ့ဒီပြုမှုကိုလုပ်ဒီပြုမှုလုပ်တဲ့ဒီဘက်ကအနာဂတ်ရဲ့ကိလေသာကိုကာမကိုဥပ္ပကာကိုပဲနဲ့ဒီဒီဘက်ဖြစ်တယ်တော့ဒါတော့မင်းတို့ကြွားကြတယ်လို့ဆိုရတာမဟုတ်ပါဘူးပြုမှုနဲ့ပြတာဒီဘက်ကပြုမှုနဲ့ထုတ်တာဒီဘက်ကပြုမှုနဲ့ထုတ်မှဒီကပြုမှုနဲ့ပြုပြင်းမှုရှိတယ်ပြင်းမှုမဟုတ်ဘူးရေးကြည့်သူကအဲ့ဒါကြောင့်ဒီနေ့ကတရားမှာတော်ရေးကြည့်တာကိုဘုန်းကြီးပြောနေတာလားဆိုတော့ဥပမာဒေသမှာဘောကြကြောက်တဲ့ရက်ကြ